ပါဒီနေ့တော့ပေါ့နော်ပိုင်းလေးပဲတင်ဆက်သွားမှာပဲဖြစ်ပါတယ်ကဲမနေ့ရောက်ပြီငါဒီနေ့အိမ်သာသွားမယ်အိမ်သာသွားမှာပဲပေါ့သွားရတယ်ကဲသွားတိုင်မယ်ဒူကဲရပြီဒီချိုးမယ်ကဲဒီချိုးပြီးသွားပြီအင်ဂျီလဲမယ်ကဲအင်ဂျီလဲပြီးတော့မှငါတို့မနက်စာပြင်မှာသွားစားမှာပြီးရင်ကလေးမနက်စာပြောနေငါဒီနေ့ရုံးဖွင့်နေမနက်စာသွားစားပြီးရင်ငါရုံးသွားမှာဟုတ်တယ်ရုံးသွားဖို့ပြင်ဆင်လိုက်မယ်မနက်စာပါသွားစားရင်ပေါ့နော်ငါတခုတက်လာမြင်မှာ glass ကပါတာရငါမျက်မှတ်တက်ပြီတို့ရဲ့ဝတ်စုံအနီအောင်ဖြစ်နေတာပေါ့အရာလည်းပြောင်းလို့မရငါစစ်တက်ဒီနေ့ယောက်ျားရုံးဖွင့်လာလေထမင်းတော့ဆောင်မယ်နော်นี่ယောက်ျားရုံးဖွင့်နေငါမေ့နာဟုတ်တယ်ကလေးတွေသူရုံးသွားနေတော့ကိုကစားခွင့်လိုက်ပို့လိုက်မယ်ဒူကဲပြီးရင်ဒီချိုးမယ်ဒီချိုးလို့မကောင်းပါတော့အင်ဂျီလဲလိုက်ပါမလို့ glass to master မလို့ this sour cadera ကားနဲ့ပဲလိုက်ပို့လိုက်တော့ကိုသွားလေမြောက်လားမြောက်အလုတ်ကမမြင်ရောက်မှရစားတောက်တာနဲ့ဒါရဲ့ညာရဲ့ဆိုမြင်လောက်မှရဟုတ်လားတီးလေအစလမင်းလောက်ကြတယ်ကလေးပြန်ထားရတော့ကြားလားမဖေရုံးဖွင့်နေရုံးသွားမှာဒီမှာလည်းမနှက်စားရအောင်မှာကြားလားကဲထားရတော့ပြီးထားရကြားလားဟုတ်ကဲ့ထားလိုက်ပါပဲခဏနေကြတယ်ကဲကလေးရတော့နိုးပြီးတော့ထားမယ်ကဲစူစီမထားနဲ့ငါထားပြီဟေးငါဒီနေ့ဖေရုံးသွားရမှာဆိုမေဒီနေ့တိုင်ကိုစားကြလိုက်တော့ပါလားအေးဟုတ်တယ်ပုံမှာရှေ့ဟောရုံးသွားပြင်ကလေးတွေလိုက်ပို့အော်အေးပြီးရောညနာတက်လာပြီးချိုးမယ်ရှင်းရနွေးလာပဲချိုးလို့မကောင်းပါအင်ကြီးလည်းမမြန်လောက်တော့နောက်ကျလည်းမရအောင်နော်မြန်လောက်ရမယ်မြန်လောက်မှရမယ်ညငါတော့နောက်ကျတော့မရပြီပြီးပြီမေဒါပြီးပြီပြီးရအစထိုင်းနေဒီလားမလေးစူစီထားရအောင်ဟုတ်မေထားပါပြီတမီပြီးပြီထားပါပြီမေကဲနားတတိုင်မေနားတတိုင်လို့ပြီးပြီချိုးမယ်ရှင်းကနွေးညာပဲငါရွှာမကွာပါအပေါငါရွှာလဲတူပါပဲအင်ဂျီလဲပြီးသွားမယ်သမီးရေကစားကွင်းစားကွင်းဟိုရုံးလိုက်ပို့မှာမဟုတ်လားဟုတ်တယ်ပြီးသမီးတို့ကစားကွင်းလိုက်ပို့မှာဖေရုံးပို့ပြီးအဲ့ဆိုပြောတယ်တူတက်ခက်ဆိုကြနော်ကဲအဲ့ဆိုမေဘလိုက်ပို့ရမယ်နော်ဆူရှီဘာလားဟုတ်တယ်ဆူရှီဘာမဆာမ
သမီးရေသားရေဆူရှီဘာမစားမလာတော့ရအောင်လာတော့မယ်မြင်လောက်ကြဖေရုံးတော့ကြရင်လာရတော့မှစုခန်းနေအောင်မလကားနေလာမြင်လာကြမြတ်တက်အမှာပဲတက်ကဲဟိုကလေးနှကောင်ကရောက်သေးဘူးစပိန်နေပါလောက်သွားပြီစိတ်နဲ့တက်ကလေးနှကောင်ကဆူရှီဘာပဲမေဆူရှီဘာဘယ်ဆူရှီဘာဟိုမလေးဆူရှီဘာရောက်ပြီအဲ့ဆူရှီဘာကိုပြောပြီးရောရောက်ပြီမလားကဲစားကြမယ်ဆူရှီဘာမှာကိုလာရင်ရောက်ပြီနော်ငါကျတော့အတိုင်းမစားတတ်နဲ့တော့ဖေရုံးရှိရဲ့ကြလားဟုတ်ကဲ့ပါသမီးရောအကြိုင်မရှားပါဘူးပြီးရောကြိုင်မစားလေကောင်းတယ်နော်ဟုတ်တယ်တော်ဆူရှီအတာကန်နောက်နေ့ကျရင်ပီဇာသွားစားမယ်နော်အဲ့ရလည်းပေးအောင်နော်ဒီစနေစနေရွက်စီချေစလက်စနေရွက်ရလည်းရှိတာအောင်မယ်မဟုတ်ရဟိုထက်ပြီးရေခွက်နဲ့ထက်ပြီးတာနေမထွက်စင်ကြားလားကဲလက်ထက်ပြီးအောင်ထက်我都太那个了，ဟာထဲလို့စိတ်နဲ့တဲ့ 呀，စားလို့လည်းကောင်းတယ်နော်ရှယ်ပဲဟုတ်တယ်ညီမလေးရဲ့စားလို့ကောင်းတယ်ကဲသွားကြမယ်နောက်ကြလိမ့်မယ်လာသွားမယ်လာမြင်သွားမယ်မြင်သွားမှရမှာလာခဲ့သွားမယ်မြင်တက်ရောက်ပြီလားရောက်သေးကြအောင်ရောက်ပြီဟာကားစီကုန်းနေဟုတ်ပါစီကုန်းကဲသွားရမယ်နောက်ကြလိမ့်မယ်ကလေးကစားခွင့်လိုက်ပို့လိုက်မယ်နော်အေးပါတတာကြိုင်တော်ရောပါမနော်တတာတတာဆရာအေးတာစင်ပြေလားကြည့်ရဲ့ဟိုဆရာနဲ့နောက်ကြသွားစားနေရတယ်လေလောက်ကိစ္စရှိလို့နောက်ကြအဲ့ဆိုမြတ်တက်တော့နော်ဆရာအေးဘော့ချီသွားမယ်ဘော့ငါ့ကိုဘာလုပ်ခိုင်းမှလဲဘော့အေးတာဘာလုပ်မှလဲဟိုကလေးနဲ့ကိုယ်ဆောင်ဟုတ်ပါတယ်အဲ့ကလေးနဲ့ကိုယ်ဆောင်အောင်အဲ့ကလေးနဲ့ကိုကြိတ်ကြလားဟုတ်ကဲ့ပါကြိတ်ပါမယ်ဟဲ့ကလေးမကောင်းဘယ်ရောက်သွားမင်းတို့စကားကြည့်ပဲများမနေနဲ့စိတ်ရင်းနေမလုံးကြဘူးလားဘာလုံးနေရလဲစိတ်ရင်းနေမတွက်ကြပဲနဲ့လုံးလာကလေးတော့ကြမယ်အဲ့ဒီနေရာနေမနဲ့တွားမှာဖြစ်မယ်လမ်းပိတ်နေပြီလို့ကိုကပဲတွားပြီမနော်ဟမေးကစားခွဲသွားချင်တယ်နော်ပြောအဲ့ကစားခွဲမှာအားဆောချင်တာကစားခွဲဖို့ပေးပါမမေအဲ့တိုင်းမဲ့နေတော့ပြောတာနေ့တခြားမရိုးရအောင်ကစားခွင့်တေးနော်ဟုတ်တယ်ကစားခွင့်တေးညကြရင်စီမီထုံးမယ်ကြလားဟုတ်လားရေးပြောလိုက်တာညကြရင်စီမီထုံးမယ်တဲ့
မေအဲ့ဒါမှပတ်စံရှိယူလာအေးဟုတ်အေးယူလိုက်မယ်ဟာတည်တယ်ဘယ်နားမှာရှိလဲဆိုဟုတ်မယ်ကလေးတို့စောကြတော့နော်မေဒီကစားခွင့်တော့ဒီကစားခွင့်မစောကြဘူးအိမ်မှာပဲစောကြအေးလာအိမ်မှာပြန်ကြဆိုအားဆိုလဲဒီကစားခွင့်ကြီးယူသွားပြီမေနေတိုင်းဒီကစားခွင့်ကြီးမှပဲစောနေရမပြင်းဘူးပြင်းတယ်နင်တို့ပြောလာတိုင်းနင်မေးလိုက်တိုင်းမပြောကြအဲ့ကစားကွယ်မှာဒီနေ့ကနေစပြီးလုံးဝမစော်ခိုင်းတော့လုံးဝမစော်ရမစော်ခိုင်းတယ်လုံးဝမစော်အဲ့ကစားကွယ်မှာအဲ့ကစားကွယ်မုန်းသွားဟမ်မုန်းသွားလားစင်ကြပါလေအေးမုန်းသွားကြီးတဲ့ငါသမီးနဲ့ငါသားကလေးဒီလမ်းမှာငါတက်ပဲလို့တင်ချလာအဲ့ကြောင့်ခဏလေးမေးလာဆွဲထားရောက်သွားရင်ငါသမီးရဲ့ငါသားရဲ့ပဲရှိတာကြားလားရောက်သွားရင်ငါထပ်မွေးနိုင်တော့ကိုအိမ်ကိုသွားကြရနော် Bye bye တာမင်းကြီးလည်းလာမယ်နော်အဆိုဟုတ်ကဲ့ပါမေငါတယောက်ထွက်ပြင်းတာမင်းစီအိုင်ကိုလိုက်တဲ့နေရလေငါကလေးတွေအတွက်နေလဲစားချက်ထားလိုက်အောင်မယ်ဆူဇီအင်ဂျီလေးဘရိုဘတ်ချင်းဆော်ရအောင်ဆော်ချင်你那片在招聘你呢？不搭嘞，那片在招聘你。I don't mean 那片在招聘你。招我们那片的也不得嘛，的也不得嘛，然后这也得公杯嘛，也不漂亮的。啥子？你好的。The apple is funny. The orange is black. No. The orange is orange. The grapes is purple. 这里把 no 这嘛哇啥？乱哩哩哩。PLE apple bandy CAT cat ကြောင်း EAT eat စားတော့ CAT cat ကြောင်း PLE apple bandy ညီမလေးရောစားရပြီဘာဆော့ဘူးငါဒီကအိတ်တော့မှာကိုဝမ်းအိတ်နဲ့ငါတားရင်ငါသမီးတွေဘာလို့နေပါလဲမသိဘူးငါတူးလေးချမ်းကြည့်ပါမယ်ငါသမီးကဆက်ချက်ပြီးတော့အိတ်တောင်အိတ်နေပြီပဲငါတားရပြောနေတယ်ဟိုမှာကိုပြောဆော့ဟဲ့ငါလည်းအိတ်တော့နဲ့တော်ပြီငါလည်းအိတ်တော့နဲ့ဆော့နိုင်တော့ဘယ်လောက်ကြည့်ကြ1 hour later ငါအင်တာရှိတော့ကြွားမယ်ကလေးရီထားတော့ငါတို့နင်တို့ဖေးရှိတော့ကြွားရမှာမြန်လို့တော့ကြာနေပြီကလေးရီအိမ်နာမယ်ထားလိုက်ပါတော့ဘယ်နိုင်ထိုးလဲနိုင်ကြည့်လိုက်တော့မှအမ10နိုင်ခွဲလောက်ကိုရှိနေပြီဟမ်ဘယ်က10နိုင်ခွဲတော့14နိုင်50လောက်ရှိနေပြီထားကြတော့မြန်လို့ကြနစ်ဖေသွားကြအောင်မနစ်အဖေသွားကြအောင်မလာခဲ့မြန်လို့
အော်လုံးနေပါရဲ့မေမေမင်းလောက်နင်လောက်မငါလည်းလဲရအောင်မနင်တို့တော့မဟုတ်ဘူးငါလည်းလဲရအောင်မဖဲနင်တို့ဆိုဒီမှာအမြဲအိပ်ပုတ်ကြီးမနဲ့တိုင်းကြမအိတ်ကြအောင်စိတ်ညစ်တယ်နောက်ကြရမယ်ငါဆဲတော့မယ်ဟေးစိတ်ညစ်တယ်ငါဆဲတော့မှလည်းမသိပါဘူးလေကြောက်စင်းနေပြီလာနင်ဖေတော့ကြွားရမယ်လာသွားမယ်မြဲနောက်ကြမနောက်ကြနေလောက်ပြီလာအမတူလေအော်ကိုမင်းတို့ဆရာလာကြွားဆရာno ဆရာဂျက်ကေဆရာဂျက်မခဏလည်းကျွန်တော်သွားရမယ်နော်အေးတော်ဆရာဂျက်လာပြီဆရာဂျက်လာပြီလို့ဆရာဂျက်လာပါပြီဆိုနေတပည့်ခရပ်တူကြီးတော့ဟောအဲ့ငါမိမလေးလာတော့ရအောင်နောက်ကျနေမလားအေးဟောနာမယ်မင်းညာအေးလာတော့မယ်မင်းညာမမကလေးကြောက်တာများရယ်နော်အဲ့ဒါကလေးကိုချစ်လာစီမီထုံးမလည်းနောက်ကြတော့မယ်မနောက်ကြပါဘူးမေမေရဲ့စီမီထုံးဖို့ဆော့ရှိတယ်စီမီထုံးမလားအေးလေစီမီထုံးရမှာလေငါတို့စီမီထုံးရမှာလေတင်းကျုပ်လေးတင်ထိုးရတယ်တော်မယ်များလောက်ကြငါကလေးတွေအတိကတယ်ကြာမတိကဘူးလာတော်မယ်မရတိတ်မတင်ကောင်းတော့လာခဲ့ကလေးကိုသူတို့ပဲဖမ်းတာပဲဖြစ်တော့တယ်လမ်းလျှောက်နေတဲ့လူတွေပဲကဲကလေးတွေအိတ်တော့နော်ဒါရစီမထွန်လိုက်ချင်တယ်မအိတ်ချင်တယ်ဦးပြီးရင်နေတာအိတ်ထားတည်တယ်နင်တို့ကြည့်ရတာလဲအိတ်ချင်နေတဲ့ပုံမဲ့လေအိတ်ကြတော့သွားပြီနော်ဟုတ်တယ်တားနဲ့တမီးရဲ့မီးတို့ကအဝေးသွားမှာစီမီထွန်လာဆိုတော့ကိုမီးတို့တားတို့တယောက်တည်းထားခဲ့တယ်မီးခုလည်းမကစားဝင်စီလို့ကစားဝင်လိုက်ပို့ပြီးသွားပြီကစားဝင်မသွားရဘူးသူတို့ကသွားချင်လို့လိုက်မပို့တာတို့ကကစားဝင်ရရှိုးနေပြီဆိုအမအကြောင်းလိုက်မပို့လိုက်တာအိမ်မှာပဲစော့ကြအမဘယ်လိုလဲစော့ကြလဲအမတယောက်တည်းကြလားဘယ်လိုစော့ကြစော့ကြဒီလိုစော့လို့ရတယ်ကြလားဘယ်လိုစော့ကြမင်းလည်းဘယ်စီမီထွန်းကြလက်ပြန်လဲကြောင်းဖွင့်တာအေးအဲ့ဆိုလဲလိုက်ခဲ့စီမီထွန်းကြလားအင်ကြီးသွားလဲလာအောင်မကြလားစီမီထုံလိုက်ခဲ့စင်ရပါရဲ့ဒီပဲကြာနေကြတယ်ဟေးငါစီမီထုံတာမြန်မာဝတ်ဆောင်နဲ့သွားရမယ်မြန်မာဝတ်ဆောင်အပြင်မှာလဲငါမသိတော့မြန်မာဝတ်ဆောင်လား
ဘယ်ရောက်တော့ရောက်ကောမှမသိဘူးညီမအော်တမဟုတ်တယ်ဒီမမဝတ်ဆောင်တွေ့ပြီစင်ချီစလက်စနေရွက်ကဲတမအိုးဝေါလောက်လိုက်တာဝတ်ဆောင်ကသွားလေလာပါနော်လိုက်တော့ငါတို့ပမာရတည်တဲ့အတိုင်းပဲပစိုးပေါ့နော်ပစိုး ဂိမ်းဆွဲမှာလုံးမလားဂိမ်းဆွဲမှာ no SAS stream ပါဆိုရင်တော့လုံးမယ် game stream ပါတော့မလုပ်ဘူး SAS stream ပါဆိုရင်တော့လုံးမယ်ငါတို့စီမီထွားပဲအင်ဂျင်နဲ့တော့ရမှာလေစိတ်ညစ်တယ်ဒါနဲ့တော့ရမှာလားစီမီထွားအတမဲရပြီငါတို့ပမာဒီရဲ့အင်ဂျီကဲရပြီတွားကြမယ်အဲ့လိုလားအေးလေဘာဖြစ်လို့လဲဘလို့ကြီးလဲလို့ခံစားနေရတယ်။နေရာဘယ်သူလဲပြီးတော့ငါတို့လာတော့မယ်ကလေးရီစီမီထုံးမယ်ခဏလေးနော်ဘိုင်းမယ်နော်ခဏလေးပြင်ပြခေါ်မယ်စီယာမစကေတွေအမနိုစီယာမစကေဘာဘူးအမနိုစီယာမစပိန်ဟိုဟာကငါတို့စီမစပိန်တမဝဘူးဟိုဟာဒီမငါတို့စီမစပိန်ဒီငါတို့စီမစပိန်နိုစီမအဲ့ပဲတာငါတို့စီမှာပြောပြီးပြီနော်စိတ်ညစ်ပါတယ်စီမီထုံးမယ်နေရငါတမီးပြောက်သွားအောင်မနော်လာအေးဟဲ့လိုလိုက်နေကြစီမပါလေမိဘများလည်းလွတ်မယ်စီမီလည်းလွတ်ကြမယ်အေးကိုညီမဖြစ်တော့ဟဲ့ညီမဖြစ်တော့လာခဲ့တော့မယ်ညီမဖြစ်သူရေးလာတော့ရနားလေးတင်အောင်ရှုပ်ကိုခတ်နေရတာရှုပ်ကိုခတ်တော့ကြရအောင်စီမီထုံးမယ်စီမီဝဲခဲ့မယ်ငါတမီးရတော့ဒီလုံးမတော့ကွာဒီလိုပဲစပင်းတတိလည်းကြားလိုက်တာစပင်းတတိဘလောက်ထိကိုကြားလဲဒီဆိုင်ဝဲရတယ်ကျူးလေဘဲတီမှာတော့ငါမကလေးပြောင်းပါနော်
တောင်းကြည့်ဖယားမှာဖယားဖူးမယ်ဟုတ်တယ်ငါတို့တောင်းကြည့်ဖယားဖယားဖူးရဆုလက်တောင်းပြီဆလာတွားရအောင်ဆုလက်တောင်းပြီဆိုတော့မတောင်းလို့တယောက်ပါလားလမ်းပြနေတာလားဟဲ့ငါတကယ်ကြည့်မလားဟုတ်တယ်လေငါတကယ်ကြည့်ဆန်လားဟုတ်ပါဘူးငါဆန်မမို့တာငါရှန်အေးဆန်နဲ့ရှန်နဲ့မာနေဟဲ့နဲဟိုတော့အေးရောက်တော့မယ်အမေတာနဲအိမ်လားအေးလေငါအိမ်ကာဘဲနာမလေတတာတွားထွက်လာတွားမယ်သူရဲ့အိမ်ကဟိုးမယ်ကဲတောင်းပြဖျားမှာတောင်းပြီးပြီဆိုတော့ငါတို့ဒီဖျားမှာငါတမီးရတော့လေလောက်ပြီးဆိုသူများစပိန်ဆိုတာအကြိုက်နော်သူများစပိန်ဆိုတာအကြိုက်သူများစပိန်ဆိုတာအကြိုက်သူများဟာကြတော့မကြိုက်တာတမီဆူစီလာတာအောင်ရုံးကကလေးလေးတယောက်နဲ့မှာပါလာဆူစီလာခဲ့သွားတယ်အိမ်ပြန်ရအောင်အိမ်မှာစီမီထုံးဖို့ကြံသေးရနော်အိမ်မှာစီမီထုံးရအောင်မယ်စီမီထုံးတော့နော်ငါတမီရဲ့လောက်ထိကြာလို့သူပြောတယ်ထိုင်ပါလေငါတမီဆူစီလည်းရောက်မှာပါကြာတယ်သူကအမြင်လိုက်တာမလာခဲ့ဆူစီမြင်လာခဲ့နေမချောက်အမြင်ပါအမြင်လာလို့မရဘူးလားဆူစီနေရောငါတို့စောင့်မနေနိုင်ဘူးထားလိုက်ပါလေသူရောက်တဲ့ချိန်ရောက်လာတယ်စီမီထုံးရအောင်မယ်လို့စဉ်းရတာစီမီကနေရင်ထုံးမှာဟုတ်တယ်ယောက်ျားလေးကျမရဲ့ချစ်ဆုံးမယ်အချင်းဆုံးနာချစ်တူတယောက်ကိုတွေ့ပြီးချစ်နေသူ့ကိုကျမရဲ့နဲ့မှတွေ့နေတယ်သူချစ်လာတဲ့ညရဲ့သူရဲ့ကိုရဲ့ခုနနေဝFish my melody, churi the samingo.
喜悦你的拉扯破碎骨头，爱渐渐松了，渐渐松了。爸，哪里呀？我这都好难为这样了。这就有呗，这就好了，对呀。KFC size 呢？啊，ဒါကြီးပဲရနေတော့လေဟေးချစ်တူတယောက်ကိုတွေ့ပြီးချင်တဲ့သူ့ကိုချင်မတဲ့ညီတဲ့တည်တလာပြီးညာရဲ့သူရဲ့ကိုရဲ့ရင်ခုန်လာပြီးခေါင်းလိုက်ဟဲ့ကလေးရီအိမ်နဲ့ခုချိန်ထိမဝင်ကြတဲ့ဦးဝါလို့သွားကြတော့သွားအိမ်ပြန်ကြပြီသွားရှုပ်တယ်သွားအိမ်ပြန်ကြတော့သွားငါတို့စီမီထွန်းအောင်ပါဟုတ်တယ်ဟာငါတို့စီမီထွန်းအောင်ပါဟာလေလာပြန်ကြရအောင်နန်းသွားမယ်အေးစီမီထွန်းဖို့ကဲအိမ်နဲ့တော့ရောက်ပြီစီမီထွန်းပြီးငါတို့အိတ်ဖို့ပဲကျန်တော့တယ်နေ့ပြန်တောင်းသွားမှာစာရီရပြီလားရပြီလေငါကတော့စာကြက်ပြီးနေမဲ့ကျန်တော့ရာငါလည်းတက်ပြီးပါပြီအေးအဲ့ဆိုအိတ်တော့မလုပ်မှာတော့အေးဟာနင်ကထပဲထလာတော့တယ်ငါတိတ်မအိတ်ချင်တယ်အိတ်ချင်တဲ့အချိန်မှာအိတ်တော့မယ်အေးဖဲအဲ့ဆိုဒီမှာပဲငါအိတ်တော့မယ်သွားအေးနင်ကြိုက်တဲ့နေရာမှာအိတ်သွားရှုပ်တယ်ငါတော့ကွန်ပျူတာလုံးလိုက်အောင်ကွန်ပျူတာကြည့်လိုက်အောင်ကဲလာငါတို့စီမီထွန်းရအောင်တို့ကအိမ်ပတ်ဝင်းကျင်မှာစီမီတွေထွန်းလိုက်တယ်ကဲစီမီထွန်းပြီးတော့အခါကဲစီမီရထွန်းပြီးသွားပြီကဲတားနဲ့တမီအိတ်သွားပြီလားမသားတော့ကွန်ပျူတာပဲလုံးတမီကအိတ်သွားကဲအဲ့ဆိုငါတို့လည်းအင်ဂျီလဲပြီးအိတ်ကြရတာအိတ်တော့နော်ဟုတ်ကဲ့ပါဖေအိတ်ပါမယ်တာစောအိတ်နော်မနေ့ဖက်တောင်းသွားမှာဟုတ်စောအိတ်ပါမယ်တားရမြဝဲသွားမှာရဲ့နော် English speaking ဆိုတော့ဟုတ်ကဲ့ကဲငါရောအိတ်တော့မယ်ဒီမှာအေးဒီမှာလည်းအင်ဂျီလဲပြီးအိတ်တော့မယ်တားရအိတ်တော့နော်ဖေအောင်အိတ်ပါဟုတ်ကဲ့မေအိတ်ပါမယ်ကဲအိတ်တော့အိတ်ပါမယ်ဆိုပြောပြီအိတ်ခုအိတ်စားအိတ်ဒါအိတ်မပြောလဲအိတ်တော့မေရလဲညီမလေးတောင်အိတ်သွားပြီခုချိန်ဒီမှာအိတ်သေးဦးဆိုဘာလုပ်နေလဲထိုင်ပြောလိုက်နော်ဟုတ်ကဲ့ထိုင်ပြောလိုက်ပါတမထားနေပါသေးထားပါဘူးကဲငါတော့အိတ်တော့မယ်တနန်းနေနှစ်ပြန်ကြရင် gallery speaking တဲ့ဟုတ်တယ်လေ speaking နဲ့ gallery ရလာအိတ်ကြမယ်အားလုံးပဲပိုင်းလေးကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲတတာနောက်အပိုင်းငါးလေးမှာတွေ့ရအောင်အားလုံးပဲတတာကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်